我跟你讲，嗯，学母语啊，现在母啊，没母吧？干嘛？啊对，不过啊，没功力没有了，给，掉不掉皮啊玩了？没吧？我发微信， okay. 没得要发微信，看着让我没玩呢，怎么都来谁买心？我给上来，没得发微信，我给上来，体验一下，体验一下吧。啊，我也没玩。OK， 不然我都学母上来了。สกายเนี่ยแมนเดลีโอซัดด้วยท่าได้อียาวเลยมีกูตรา20แห่งอยู่เปียอืมตีกว่าอะสกายเนี่ยแมนเดลีโอซัดด้วยท่าได้อียาวเลยมีกูตรา20แห่งอียาวอีราอืมอียาวอีราบีมาเลยยะตะลองตะลาเอาบีเยนาบงตะลาเอ้ยอ่ะมัมมี่ตะเซ็นมัมมี่นอกตะเซ็นจั่นดิเยนาบงตะลานอกตะลาอียาวอีตะลาเออ no no noမြေကူဒရာ20လေးစကိုင်းနဲ့မန်းလေးကိုဆက်တယ်ဟာအရာတွေမြေကူဒရာရေလောင်ဒရာနဲ့ဟာတော့တိရတော့ဟမ်တိလို့မရဘူးလေအရာမရနေရောဒရာလေအဲ့ဒါမရဘူးလေတင်းနေတော့ဆယ်ကခေါ်မယ်တင်းနေတော့လေမဝေးဒရာငာမဝေးနေရောခေါ်စကိုင်းဒရာရှေးကိုတက်စေမရတော့ဘူးဘာသာလေးဆိုတော့စကိုင်းနဲ့မန္တလေးကိုဆက်တွေ့ထားတဲ့အရာတွေမြစ်ကူသား20ရှိရဘာလဲဆိုတော့ယေသနာဘုံတရားနဲ့အင်းဝတရားအင်းဝတရားနော်ကြည့်ပါပြောမယ်ဟုတ်ကဲ့စိန်လာပြီကဲနောက်တစ်ယောက်ကဘာလဲဆိုတော့နောက်တစ်ယောက်ကတူမတော်ပြောလဲမှာမြစ်စုံကြဘူးလားမြစ်စုံကြဘူးမေးမယ်နော်မေးပါကချင်ပြည်နယ်မှာရှိတဲ့မြစ်စုံဆိုတာဗာမြစ်နဲ့ဗာမြစ်ပေါင်းစုံလို့ခေါ်ရတယ်ဟမ်မြစ်စုံဆိုတာဗာမြစ်နဲ့ဗာမြစ်ပေါင်းစုံလို့ခေါ်ရတယ်လို့ကချင်ပြည်နယ်မှာရှိတယ်အေးရဒီမြစ်ရဲ့ဟုတ်လားလောက်ပါဟုတ်လားဟုတ်လားလောက်အကိုရဲ့ဆိုရတယ်ဗာမြစ်မသိမရငါကြောက်ရမှာမြစ်လို့ငါပြောစီနေတာပြောအဲ့ဒါဆိုလည်းမပြောတော့လို့အရှုံးပေးတယ်ရောက်လေလို့မရောက်လေစဉ်းစားလေပြောလေပြောလေရှာပြမကိုရောက်ရီမြင့်ရောက်ရီမြင့်ကြောက်ဘူးလားကြောက်ဘူးရဲ့မြင့်ဆုံးစွာကြောက်ဘူးလားကြောက်ဘူးရဲ့မြင့်ဆုံးလေအဲ့ဒီမြင့်ဆုံးစွာဘာမြင့်နဲ့ဘာမြင့်ပေါင်းဆုံးလို့မြင့်ဆုံးလို့ခေါ်တာကြောက်ငယ်ုံကတင်ရတာပဲတီးဟာမတိဘူးလုံးရလေမတိပါဘူးမြင့်ဆုံးလေလာလာလာဟာအော်လာလာအော်လေလေအော်လာလာအော်လေဟိုလေပြောလေပြောလေပါတော့အော်မေခနဲ့မဒီခမြင်မေခနဲ့မဒီခအဲ့ဒါပေါင်းဆောင်လို့မြစ်ဆောင်လို့ခေါ်ရပေါ့ဟုတ်လားမတင်ဟုတ်လားဟုတ်ပြောရပြေးကြလားအေးဟုတ်တယ်တော့မေခနဲ့မလီကပေါင်းဆောင်လို့မြစ်ဆောင်ခေါ်တာဟုတ်ပါတယ်အဖြေမှာမြစ်ဆောင်ဆိုတာမေခနဲ့မလီကပေါင်းဆောင်နေပြီးတော့မှမြစ်ဆောင်လို့ခေါ်တာဖြစ်ပါတယ်ဟုတ်ပါတယ်မှန်ပါတယ် okay โอเคนั่นเดียวงวยม้วนเลยนะงวยม้วนเลยล่ะบายงวยม้วนนี่บางวยม้วนนี่โหมีมั้ยบาเลยสอไอ้ญิจีน้ามาเว้ยสิเยตัวอย่าริมิกุสนาแล้วญิจีน้ามาญิจีน้ามาชื่ออย่าริมิกุสนานามเลยเปียวนี่ล่ะญิจีน้ามาชื่ออย่าริมิกุสนานามญิจีน้ามาชื่ออย่ามิกุสนาถูกต้องบาเดชัยเนี่ยซะบาเดชัยเนี่ยซะนี่ล่ะตมอตราล่ะဟာဟာဟာဒါရဲဘုံဘောနဲ့ပြည်ကြီးသားမှာရှိရပါဘူးပြည်ကြီးသားဟမ်ခါအဘဘယ်ဘောဖန်ရဲ့ပါဘူးလေမာလို့မလို့ပညာတရလားပညာတရပညာပညာပညာဟာရည်ကျူပါပညာတရရတော့လုံးလုံးပညာမဟုတ်ဘူးပညာပြည်ကြီးသားမှာရှိတဲ့အရာတွေမြစ်ကူတရလေဗဟန်ဗဟန်မလားရန်ကုန်မှာဗဟန်ကအမဆန်ဟုတ်ပါရန်ကုန်ကနေ့ကွာရှာရှာဘာလဲချိုင်းနေတရဘာတရဘာလဲချိုင်းနေဆောက်ရမလားဘာလို့ခြံနေစတာဘာလဲဘုံမင်းကကြောက်ပါမယ်ဘုံတင်ဘုံတင်ဘုံတင်တရားလားဘုံတင်ဘုံတင်မကြီးနာမကြီးနာမှာရှိတယ်လေမကြီးနာမှာရှိတယ်မသိပါဘူးရောက်ရင်မြစ်ကူတရားလေဘာလိုက်ဆိုင်နေစတဲ့ပြီးတော့ထဆန်တူငတ်တထင်အဲ့နဲ့ဆုံးအာဘုံတင်သိပြီဘာလဲပြဘာလဲဆိုင်နဲ့စပြီးတော့ထင်နဲ့ဆုံးတယ်ဗလာမင်းထင်ဗလာမောင်ထင်ဗလာမင်းထင်ဟုတ်လားတခြားအတိကြပြော
ပြောတဲ့ငွေမိုးပဲပြောဗလာဗလာမင်းမဗလာမင်းတင်ဗလာမင်းပါဗလာမင်းတင်ဟုတ်လားတေချာစဉ်းစားအောင်လားဟုတ်တယ်ဟုတ်တယ်ဗလာမင်းတင်ဗလာမင်းတင်ဗလာမင်းတင်တရာတေချာရောတေချာတယ်1 2 3ပြောမယ်တေချာလားတေချာတယ်1 2 3ဗလာမင်းတင်မမရဲဗလာမင်းနဲ့ဆက်မမရဲဟုတ်တယ်နော်ဒီကနေ့မှရှေ့ရမြေကူတာဗလာမင်းနဲ့တော့ခေါ်ပါလေโอเคဟုတ်တယ်ဗလာမင်းမပါဘူးကဲအခုနောက်ခုမင်းမယ်နော်ချွေမိုးပါလာလာစမ်းကြည့်အောင်စမ်းမမချင်းမင်းမယ်ဘာကြီးလဲဆိုဘူကျော်အောင်စမ်းတည့်ရမလားလွတ်လိုက်ဖတ်ရင်ဘူကျော်အောင်စမ်းဘူကျော်အောင်စမ်းမွေးတဲ့တိုင်းနဲ့မြုပ်ပြောဘောကြောင့်ဆံမွေးလာကြတော့မကွေးတန်းဟုတ်ပြီမြို့ကတန်းညဘာမြို့လို့ပြောမြို့ပြောရလေဘာရောမကွေးလေမကွေးတန်းမကွေးတိုင်းဟုတ်ပြီလေမကွေးတိုင်းပဲပြောမြို့ပြောလေခရိုင်လေနေဘာရောမတော်ရအောင်ဒီကြောင့်ဘာလို့နေလဲဟုတ်ပါတယ်တော်လေနမောင်သားလို့နမောင်သားသာနမောင်မြို့ပြောတယ်ငါမေးရတာတော့မနမောင်အဲ့လေမကွေးတိုင်းဟုတ်လားသိကြလားမြို့ကနမောင်နမောင်မြို့အမှန်မွေးတာသိကြလားသိကြလားအဲ့ဒါဆိုရယ်မှန်ပါတယ်မကွေးတိုင်းနမောင်မြို့ကမွေးရဖြစ်ပါတယ်ဘိုးကြောင့်ဆက်โอเคမဟုတ်တိုင်းမမေးနဲ့မရဘူးနော်ဘိုးစုတာတကြွယ်ပါဘူးစဉ်းနေနေရဆောင်ဟာငယ်ကြီးရှင်နေပါဆိုဒါ professorProfessor Dr. Singh. Hey, Chanel, may I? Hey, Chanel, jump here, ma. Yeah, may I? Hey, Tamai, may I go? Tamai, may I go? Tamai, may I go? Okay. You ma, Tamai, no, may I? You ma, Tamai, no, may I? You ma, Tamai, no, may I? Tamai, no, Tamai, no. Okay. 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 Tamai, no, Tamai, no.จันทร์เสร็จตาจันทร์เสร็จตาเตชาล่ะเตชาล่ะเตชาล่ะปฐมญมาနိုင်ငံတော်ตีถองแก่แม้นั่นมีโอเคเจาะบาโอเคเจาะบาจันทร์เสร็จตาบะเยนาหึล่ะพี่เยบาเลยเตชาอยู่ล่ะจันทร์เสร็จตาฮะบะเยนาล่ะซินซาပထမညမနေတီထောင်လာလေတမိုင်းညမတမိုင်းမှာတင်ရလေပထမညမနေတော့လေတီထောင်လာလေသိရမလားပထမညမနေတော့ဘယန်းနေစမြန်မာနိုင်ငံဘယန်းနေဖြစ်ပေါ်လာသိလားသိသိဘူးလားဟမ်ဟေးအဲ့လိုတော့မလုပ်ကြနဲ့လေဘယ်လိုလုံးမှာနော်နောက်သားတွေဘယ်လိုဖြစ်ပေါ်မသိဘူးနော်နောက်သားနော်နောက်သားတွေတဆွေးရင်ညာပဲပထမညမနေတော့လေအဲ့ဆိုရင်တစ်ကနေ30အထိရေမယ်နော်တစ်နေတောင်းလေငါချာကွန်ရှေကိုတက်စေမရဘူးလားမရတိတ်တိုင်းနော်အဲ့ဒါဆိုရင်ပြောမယ်နော်ပထမမြန်မာနိုင်ငံတို့တီထောင်တဲ့မင်းအညီကအနော်ယထာဖြစ်ပါတယ်ဟုတ်ပြီနော်ပထမမြန်မာနိုင်ငံတို့တီထောင်ရတာအနော်ယထာမင်းဖြစ်ပါတယ်မြင်းမြတ်မှတ်ထားပါဘာပြောရတယ်မင်းကျေပါရတယ်โอเคนาวเดียวลาไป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 โอเคซ่ามั้ยงวยโหบาไม่ได้เลยสุดาเส้นนี่อ่ะก้องบ่าวมิ้นเสร็จสอจ้าอูล่ะหาเนี่ยไม่ได้เลยนะไม่อยากอูมาไม่ติดอูล่ะบ่รู้จะจ่วยบ่าวอูลูกคุกแกสุดาแม่แม่ลูกကိုကေတော့မှာပါရင်ခုနကတည်းကတော့မှာနောက်ဆုံးကောင်းပေါ့ကောင်းပေါ့မင်းစဲနောက်ဆုံးမင်းစဲကကျောက်ချက်တွေကွဲတာကောင်းပေါ့မင်းစဲနောက်ဆုံးမင်းစဲကိုပြဘာကောသမိုင်းတော်မကြက်ခဲ့ပါဘူးကောင်းပေါ့မင်းစဲနောက်ဆုံးမင်းစဲအဲ့ဒါမင်းစဲမိကုန်လူပါဟုတ်တယ်ငါကုန်လူနဲ့သမိုင်းပါခဲ့တာတော့နေုံမိဟုတ်တယ်ငါကုန်လူနဲ့သမိုင်းပါခဲ့တာတော့နေုံမိဟုတ်တယ်သမိုင်းကုန်လူပညာရှင်လေးတော့ပါကုန်းပေါ့ကုန်းပေါ့မင်းဆက်တော့နောက်ဆုံးမင်းဆက်လေမှတ်လိုက်တာဆောင်းမကြောက်ဘူးလေဆောင်းမကထောက်တာထွက်တာလေကြောက်ဘူးလားကြောက်ဘူးလေကုန်းပေါ့ကုန်းပေါ့ခဲ့နောက်ဆုံးမင်းဆက်လေနောက်ဆုံးမင်းဆက်ကဘယ်သူပါလိမ့်မယ်ညီမနိုင်ငံပြည့်ရမလားတမိုင်းရောငါတို့အခုနေရာဘယ်မှာနေရလဲညီမတမိုင်းနဲ့ဆယ်ထဲမှာကုန်းလူပါလာလားအင်းနောက်ဆုံးမင်းဆက်လေဆောင်းမက
ကုံလူပါလာပြီမယ်အဲတော့ကစာချက်ခိုင်းအခုအဲတော့ကအခုကစာလေးရမရတဲ့ခါကျတော့အိမ်ကချက်တူကလေးကိုလုပ်ထားရမယ်ကိုပြည့်တယ်ကုံပေါင်းမင်းစက်နောက်ဆုံးမင်းစက်ပညာမင်းစက်လားဟုတ်ပါဘဲပညာပညာပညာပါပဲခြားစားသွားရင်လေပညာမင်းစက်လားဟုတ်ပါဘဲပညာပညာပညာပါပဲခြားစားသွားရင်ကုန်းပေါင်းမင်းဆက်လေကုန်းမင်းဆက်အခုဗမာနေရာတော့ငါတို့ဗမာနေရာတယ်မင်းအဲ့မင်းသခိုင်းခေါင်းနဲ့နှခိုင်းထုတ်ပလိုက်တာဗမင်းဆက်ရယ်ကုန်းတော့ချောက်နောက်ဆုံးမသားပါလားဟမ်ဘောမှာအမုန်းဆုံးဖြေပါစေမင်းတို့မင်းလားစာကြက်ရဝဲနော်ပြောမယ်အခု1:30ရေးမယ်နော်မင်းတို့မင်းမင်းတို့မင်းမဟုတ်သေးပါဘူးဗမင်းအလွယ်ထားနေတီဘောပဲဆက်ပဲကဲတီတီကနေ30ထိရေးမယ်အမှန်ကိုပြောပါတီတီဘောမင်းနိ3 49 6 9 10 9 10ဒီကြပြီလားတီဘောမင်းဒီကြပြီတီဘောမင်းနောက်ဆုံးမင်းဆက်နော်တီဘောမင်းဆိုရင်မှန်ပါတယ်မှန်ပါတယ်ကိုမောင်ခင်းနောက်ဆုံးမင်းဆက်လေပါရုံမူတာကိုကြားဦးတယ်မလားပါရုံမူတာတီပါတီဘောမင်းနဲ့မိရားလဲဆီရားလဲဟုတ်လားဆီရားလဲတမိုင်းနေမမင်းနဲ့မှာဟမ်တိတ်မင်းအောင်တမိုင်းနေရိုးရိုးလေးပဲမင်းမှာပါညီနေရိုးရိုးလေးမင်းဆန္ဒလုံးမင်းပါအောင် Okay မင်းမင်းမေဟွာလေကြံစစ်သားကိုလေအနော်ထားမဲ့လန်နဲ့ပြက်တာကြည့်ဘူးရမလားအဲကြည့်ဘူးကြည့်ဘူးလားကြည့်ဘူးအဲ့လန်အမီကိုပြောဘယ်တော့ဒီမှာလဲဟာတည်ရမှာလေဘာလဲအချိန်ကတော့မရှိတာဟုတ်ပါတည်ချင်အဲ့ကြံစမ်းမဲ့ဟောတောင်းပြပါဘယ်တော့ငါတို့လမ်းမီးဟာဟိုတချင်းနေဇက်လန်နေမကြည့်ဘူးလားပြောမီးလည်းမဟုတ်ဘူးညီးလည်းမဟုတ်တချင်းနေဇက်လန်နေမကြည့်ဘူးလားအနော်ထားမင်းကလေကြံစစ်သားကိုပြစ်လိုက်တဲ့လန်လေတည်ရမလားအဲ့လန်နံမီလေဟမ်ပူဇံတချင်းရှိရလေအိုးအိုးခေလာစိတ်နာမချစ်လို့ပြသားတည်ပြင်းရှာအမနိစရာတချင်းကပူဇံတချင်းကလည်းနေနေပါပါရလေလမ်းနေကြတာချစ်တဲ့လမ်းမြူပြောအနော်ထာမင်းရဲ့ဂျန်စစ်သားကိုပြစ်တဲ့လမ်းမြူပြောလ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 ောတခုခုပြောလို့တချင်းတချင်းတချင်းဆိုလို့ပြီးတော့မယ်အာတချင်းတချင်းခေါင်းစဉ်တိလာအရင်ကမလားอ๋อฮู้ดูล่ะเอาได้เลยนะมาอ๋อไม่ตีบ่าวตีจ๋าเลยล่ะไอ้เรงมาล่ะอ๋อด่านี้ตรงเนาะอนุธรรมเนี่ยจันทร์สิทธิ์ดาวปิดได้ลานน่ะเว้ยอ่ะไอ้เรงมาลานนี่พี่ก็ไอ้เรงมาอติซ้องมาซะทีเช่นจ้าวล่ะหอบพี่ไอ้เรงนามาဖြစ်ပါတယ်แม่มาเลยแม่มาเลยแล้วถ้าตะหยอดลามั้ยตองไอ้เจ้าไม่เหม็นเด้อโบมาอจอกซ้องอย่าซะสาเจ็ดยาได้ยาเว้ยเนาะมงซ้องมั้ยล่ะลวยๆนี้ไปมีတော့มั้ยอ่ะใช่ๆตุ๊ดตาได้ไม่ใช่หรอเลยเลยเว้ยตําไมจังว่าเปล่าเลยกูเจ้านางกูไม่ตีอูหูล่ะกูตําไมนางมันแม่ป่ะหูป่ะกูตําไมนางกูไม่แม่มีโอเคเนี่ยคือเนี่ยซ่อล่ะเว้ยอ้าวเมียเมียตีบ้อแม่เนี่ยอภินามเลยเปล่าตีบ้อแม่เนี่ยอภิโลเปล่าอย่างเลยตีบ้อตีบ้อแม่เนี่ยอภิเลยตีบ้อแม่เนี่ยตํามีแล้วไม่หอบอูเลยอภินามเลยตีอย่างเลยจม้าอภินามเลยอูเมเมแม่ตีเลยตู่เพียตู่แม่ตีมาตํามีเลยตีอูล่ะติบ้าแม่อ่ะเผยติบ้าแม่ติมาป่ะชื่ออะไรคุณเนี่ยนามแม่ตู้เผยนามแม่อย่างว่าจม่าหวายตู้ตะไม่แม่ไม่หุบตาก็เผยนามกูแม่มาป่ะตู้เผยนามป่ะตามมาติบ้าแม่อ่ะเผยเลยไม่ติจาวล่ะติอู้ตั้วติบ้าแม่นอกซုံးมินเซ่ซูใส่หมวกซ้าอู้ตู้เผยว่ากูใส่หมวกซ้าเลยตะเมียเผยไม่ติอู้ป่ะอยู่กูตะไม้จ้างกูติอู้โลนี่เนี่ยโดนงานช่างกูชื่อ90ยีมั้ยเนาะยียีแล้วยีไม่ติอู้ติနေတိကျသွားတော့တော့တော့ဒီမောင်မရောက်ဘူးဒီမောင်မရောက်ဘူးဘယ်သူတော့6 9 10 9 10ဘယ်သူတော့ဒီဘောမင်းရဲ့ဖေကိုမတီးလားတီးရမလားဒီဘောမင်းရဲ့ရှေ့မှာမင်းတို့မင်းလေမင်းတို့မင်းတရားကြီးတော့မန်လေးမျိုးမှနေပြောဟုတ်လားငါမန်လေးမျိုးမှတန်းမန်လေးမဟုတ်ဘူးဟုတ်လားတီးတိုင်းမင်းတို့မင်းတော့ဒီဘောမင်းရဲ့ဖေရကဲခတ်တယ်မမင်းလေအခုကနည်းနည်းခေါင်းစားမယ်တမိုင်းตําไหนเนี่ยกုံนี้ถัดตาสรแล้วเนเนเลมีข้องซ่าอ่ะบาเลยสรมนต์ปีเนเลติ่มล่ะมนต์ปีเนโหโหเย็นตรงอ่ะบลูขอจ๋ามนต์ปีเนโหเลยโหชื่อๆตรงอ่ะมนต์ปีเนสรไจ่โทฮะบาสายอุ๋นเลยไปไจ่โทอ่ะมนต์ปีเนเนี่ยมาชื่อเยอะมื้อเนี่ยไจ่ไม่ยอมนต์ปีเนฮะมนต์ปีเนโหเย็นตรงอ่ะโหชื่อๆตรงอ่ะบาลูขอจ๋ามนุธานิยมยะมีขอได้หมดล่ะยมยะมีหมดล่ะฮะยมยะนี่จ้าหรอล่ะยมยะมีปินซาบ้องหนอเดชาเอ้ยว่าอะไรมนุธานิยมยะมีตัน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 ต
သိကြရနော်သိကြရတယ်သိကြပြီလားယာမညာမြေယာမညာမြေโอเคယာမညာမြေဆိုရင်မှန်ပါတယ်ဟိုးရင်တော့ငါမွန်ပြည်နယ်ကိုယာမညာမြေလို့ခေါ်ပါတယ်ယာမညာအတိုင်းလို့ခေါ်ပါတယ်ဘုလို့ထားနေယာမညာမြေโอเคကျေးဇူးတင်ပါတယ်ခုလူပြေပြတယ်ကျေးဇူးပါကျွန်တော်ကောင်းစားတော့ခါလဲနောက်ခါလဲပြန်လဲပြီးတော့မာဗီတူလေးတင်ပြီးပါအမေနဲ့တော့ကြောက်နေပြီဆက်ခံရအောင်